စစ်ကောင်စီရဲ့တပ်တွေဟာမကြခဏဆိုသလိုတိုက်ပွဲဖြစ်တိုင်းတစ်ဖက်အင်းဒီချင်းနိုင်ငံဘက်ကိုအစုလိုက်ထွက်ပြေးလေးရှိပါတယ်အခုလိုဖြစ်ရတာတွေဟာစစ်ကောင်စီတပ်မှနိုင်ငံတော်ကိုကာကွယ်နိုင်တဲ့စွမ်းရည်မရှိတော့ဘူးဆိုတာကိုပြသနေတာဖြစ်တယ်လို့ CDM အရာရှိတွေကသုံးသပ်ပါတယ်ဒီသတင်းကိုအောင်သူပေးပို့ထားပါတယ်ရှင်ကရင်မျိုးသားစီယုံ KM တပ်မှ6ရက်လောက်ခံတပ်တွေနဲ့ပူးပေါင်းတပ်တွေဟာထိုင်းမြန်မာနယ်စပ်မှာရှိနေတဲ့အာဏာသိမ်းစစ်ကောင်စီရဲ့မက်ဒရော့ခီတပ်စခန်းကိုမလ19ရက်နေ့ကထိုးစစ်ဆင်တိုက်ခိုက်ခဲ့တဲ့တိုက်ပွဲမှာကောင်စီရဲ့တပ်ဖွဲ့ဝင်50နီးပါးကပြန်လည်မကုခံတော့ပဲထိုင်းနိုင်ငံတွေကိုထွက်ပြေးတင်းရှောင်သွားခဲ့ပြီးထိုင်းစစ်တပ်ရဲ့ဖမ်းဆီးခြင်းကိုခံခဲ့ပါတယ်ပြီးကြတဲ့ရက်ပိုင်းကလည်းရခိုင်ပြည်နယ်မောင်းနှုံမြို့အောင်တပြည်နယ်ကြားစောက်စခန်းကတပ်ဖွဲ့ဝင်180နီးပါးကလည်းရခိုင်တတော် AA အဖွဲ့ရဲ့တိုက်ခိုက်မှုတွေကိုပြန်လည်ကုခံနိုင်စွာမရှိတော့တာကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံတွေကိုနေဆက်ဖြတ်ကျော်ထွက်ပြေးခဲ့ပါတယ်ဒီလိုဖြစ်ရတွေကအာဏာသိမ်းစစ်ကောင်စီအတွက်နိုင်ငံတော်ကိုကာကွယ်နိုင်စွမ်းမရှိတော့တာကိုပြသနေတာဖြစ်တယ်လို့လက်အောက်ခံတပ်ဖွဲ့တွေကလည်းတိုင်းသာတော်လည်းတပ်ဖွဲ့တွေနဲ့တိုက်နေတဲ့တိုက်ပွဲတွေမှာတိုက်ခိုက်လို့စိတ်မရှိတော့ပဲစစ်ရှုံးနေပြီဆိုတာကိုပြသနေတာဖြစ်တယ်လို့အာဏာပိုင်ဆိုင်ရေးလှုပ်ရှားမှုပြုလုပ်ထားတဲ့တပ်မတော်အရာရှိစစ်တီတွေကထောက်ပြပါရတယ်။တပ်ရဲ့အောက်ခြေတပ်သားတွေပေါ့နော်တပ်သားတွေအရာရှိတွေညီညီတပ်မှုတွေကတိုက်ပွဲဝင်လို့စိတ်ကိုမရှိတော့တာပေါ့နော်တိုက်ပွဲဝင်လို့စိတ်မရှိတော့တာဒီတိုက်ပွဲကအဖြစ်အပျက်ကြီးအောက်ခြေရပေါ့နော်သူစစ်ရှုံးနေပြီဆိုတာကိုလုံးဝလက်ခံရေရှည်စစ်ချရင်လည်းခံရမယ်ဆိုတာကပြုလို့သူရဲ့ဒီစိတ်သက်ပိုင်းဆိုင်ရာပေါ့နော်စိတ်သက်ပိုင်းဆိုင်ရာကလုံးဝလက်နဲ့ချလို့ပဲအရှုံးပေးလို့စိတ်သာရှိနေတဲ့အမိထားကိုရောက်သွားပြီလို့ဒါကျွန်တော်တို့ပြောချင်ပါတယ်ခင်ဗျတစ်ခါကိုဆုံခွာထွက်ပြေးရင်စစ်တပ်ထဲမှာကြီးလေးတဲ့ပြစ်ဒဏ်ပေးမှုကိုခံရတာကြောင့်အခုလိုနေဆက်ဖြတ်ကျော်ပြီးတခြားနိုင်ငံတွေကိုထွက်ပြေးတာကစစ်တပ်တမိုင်းမှာအတော်ကိုရှက်စရာကောင်းတဲ့ပြစ်မှုဖြစ်ပေမဲ့လက်ရှိမှာတော့အာဏာသိမ်းစစ်ကောင်စီဟာအဲ့ဒီတပ်ဖွဲ့ဝင်တွေကိုပြစ်ဒဏ်မပေးဘဲတိုက်ခိုက်ရေးတပ်တွေမှာပြန်လည်ပြီးအင်အားအဖြစ်အသုံးပြုနေတယ်လို့အာဏာပိုင်ဆိုင်ရေးလှုပ်ရှားမှုပြုလုပ်ထားတဲ့သူတွေကပြောပါရတယ်။အာဏာသိမ်းစစ်ကောင်စီရဲ့တပ်တွေဟာတိုင်းသာတော်လိုင်းတပ်ဖွဲ့တွေရဲ့ထိုးစစ်ဆင်တိုက်ခိုက်မှုကိုခံခဲ့ရတဲ့အခါမှာနေဆက်တလျှောက်မှာရှိနေတဲ့တပ်စခန်းတွေကတစ်ခုနဲ့တစ်ခုစစ်ကူပစ်ကူမပေးနိုင်တော့ဘဲစိတ်သက်ပိုင်းဆိုင်ရာကြာဆင်းမှုတွေကြောင့်အသက်ရှင်ရပ်တည်နိုင်ရေးအတွက်တပ်ဖက်နိုင်ငံတွေကိုထွက်ပြေးခုန်လုံကြတာဖြစ်တယ်လို့လည်းဆိုပါတယ်။တောက်ခံနိုင်မဲ့အခြေအနေမရှိတော့သူတို့ကိုယ်တိုင်ချိန်စားမိလာတယ်။အဲနောက်ပြီးတော့သူတို့ကိုယ်တိုင်တောင်းသုံးသက်မိလာတယ်ဆိုတဲ့အချိန်မှာသူတို့ရဲ့ထောက်ပေါက်သည်တပ်ဖက်နိုင်ငံတွေကိုခုန်လုံခြင်းလို့ပဲပြောလို့ရတယ်ပေါ့နော်။အဲ့တော့ဒီချင်းတွေကကျွန်တော်ထင်တယ်အခုနောက်ပိုင်းဆိုတာလုံးဝမနိုင်တော့ဘူးဆိုရင်လက်နက်ချတာထက်စားရင်တပ်ဖက်နိုင်ငံကိုခုန်လုံပါဆိုတဲ့အမိန့်ညွှန်ကြားချက်တွေအောင်တတ်ထွဲမှာရှိလာရှိနေတယ်လို့တော့ကျွန်တော်ကတော့သုံးသက်မိတယ်ပေါ့နော်။စစ်တပ်ရဲ့နယ်သက်ခံစည်တွေကတကယ်တော့ပြိုကျသွားပြီပေါ့နော်။မရှိတော့ဘူးလို့တော့ကျွန်တော်တို့ပြောလို့ရတယ်။နောက်ပြီးတော့ဒီနယ်သက်ခံစည်ကိုလုံးဝနောက်ကနေ support ပေးနိုင်တဲ့သူတို့ရဲ့လမ်းကြောင်းတွေအားလုံးတော်လိုင်းတပ်တွေအားလုံးကထိဟိုပါပေါ့နော်။စိုးမိုးထိန်းချုပ်ထားနိုင်တဲ့အခြေအနေမှာဒီနယ်သက်ခံစည်တွေလုံးဝကူရမဲ့ကယ်ရမဲ့ပုံစံဖြစ်သွားတဲ့အတွက်သူတို့ကိုယ်တိုင်လည်းဒါတွေကိုလက်လွတ်ဖို့စဉ်းစားလိုက်ပုံပဲရတယ်ပေါ့နော်။အဲ့တော့ကျွန်တော်အခုချိန်မှာတော့ဒီနယ်သက်ခံစည်တွေကစစ်တပ်ပါဟိုနေရာဒေသအချို့ကလွဲပြီးတော့အချို့တွေမှာတော့အနည်းငယ်ပေါ့နော်။အနည်းငယ်ကလွဲပြီးတော့တနိုင်ငံလုံးမှာရှိတဲ့နေရာတော်တော်များများမှာတော့လုံးဝဆုံးရှုံးသွားတယ်ကျွန်တော်တို့ကတော့အခုချိန်မြင်ရတယ်ဗျ။အခုလိုဖြစ်ရတွေကအာဏာသိမ်းစစ်ကောင်စီအတွက်အိန္ဒိယနိုင်ငံတွေကြားမှာအရှက်ရစရာကိစ္စဖြစ်ပြီးနိုင်ငံတကာနိုင်ငံရဲ့အချုပ်အခြာအာဏာကိုထိန်းသိမ်းကာကွယ်နိုင်စွမ်းမရှိတော့ဘူးဆိုတာကိုပြသရလဲရောက်တယ်လို့အာဏာပိုင်ဆိုင်ရေးလှုပ်ရှားမှုပြုလုပ်ထားတဲ့ဗိုလ်ကြီးညီတူတာကသုံးသပ်ပါတယ်။နိုင်ငံတကာနိုင်ငံအနေနဲ့ကြည့်မယ်ဆိုရင်တော့ဗျာဟိုအင်မတန်တော့ရှက်ဖို့ကောင်းတာပေါ့နော်။သူတို့အနေနဲ့ဟာလာတစ်ဖက်ကဒီစစ်သားတွေတယောက်လည်းမဟုတ်နှစ်ယောက်လည်းမဟုတ်ပေါ့လား။တစ်ခါလေမှာစိန်နဲ့ချီတစ်ခါလေယာနဲ့ချီပြီးဒီလိုဝယုံသုံးကားနဲ့တီးလာလိုက်ပြန်ပို့သွားလိုက်ပေါ့နော်။ဒီကျွန်တော်တို့အိန္ဒိယနိုင်ငံတတော်များများမှာဒီလိုလုံနေရခြင်းအဖြစ်မြန်မာနိုင်ငံပေါ်မှာထားတဲ့အမြင်ပေါ့ဗျာနော်ဒါကဟိုအင်မတန်ကိုသူတို့မြင်တဲ့အမြင်ဟာမြန်မာဟာအလွယ်တကူဟိုဝင်လို့ရတဲ့နေရာဆိုတာမျိုးသူတို့မြင်သွားနိုင်တာမျိုးရှိတယ်အဲ့တော့ဒီရဲ့အလားအလာတော့တစ်ချိန်မှာပေါ့နော်တစ်ချိန်မှာပြည်ပချိုးစော်စစ်လို့ဟာမျိုးဖြစ်လာခဲ့တယ်ဆိုရင်သူတို့အနေနဲ့လွယ်လွယ်ကူကူပဲဝင်လို့ရတယ်ဆိုတော့အကင်းငန်းနေဒေတာတွေဒါတွေကိုတော့တွက်ချက်သွားလို့ရနိုင်တဲ့ဆိုးကျိုးမျိုးလည်းရှိတာပေါ့နော်ဒါအပြင်တစ်ဖက်မှာလည်းဒီမြန်မာနိုင်ငံရဲ့လက်ရှိပေါ့ဒီစကားပေါ့နော်ဒီစစ်တပ်အပေါ်မှာဒီအထင်သေးတဲ့သဘောထားအမြင်တွေဒါတွေပဲပို့ထိုးလာဝင်တာရှိပါတယ်ဗျ2023ခုနှစ်နိုဝင်ဘာလကနေ2024ခုနှစ်ဇန်နဝါရီလ18ရက်နေ့အထိချင်းပြည်နယ်ဖလန်းနယ်ပလောဝဒေသစစ်ပွဲတွေကြောင်းအိန္ဒိယနိုင်ငံမီဇိုရမ်ဘက်ကိုထွက်ပြေးခဲ့တဲ့စစ်ကောင်စီတပ်ဖွဲ့ဝင်690ကျော်ရှိခဲ့ပြီးအိန္ဒိယအစိုးရကအာဏာသိမ်းစစ်ကောင်စီကိုပြန်လည်လွှတ်အပ်ခဲ့ပါတယ်ဖေဖော်ဝါရီလအတွင်းကလည်းရ
ရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းအနာသိစစ်ကောင်စီရဲ့စစ်တပ်အပါအဝင်နေကြားဆောင်တပ်ဖွဲ့ဝင်330ကျော်ကဘင်္ဂလားဒေ့ရှ်နိုင်ငံထဲကိုထွက်ပြေးသွားခဲ့လို့ဘင်္ဂလားဒေ့ရှ်အစိုးရကအနာသိစစ်ကောင်စီထံကိုပြန်လည်လွှဲအပ်ခဲ့ပါတယ်။အဲ့ဒီအပြင်မြောက်ပိုင်းညတော်မဟာမိတ်၃ဘွဲ့ရဲ့စစ်စင်ရေးအတွင်းမှာလည်းတရုတ်နိုင်ငံထဲကိုထွက်ပြေးသွားကြတဲ့အနာသိစစ်ကောင်စီရဲ့တပ်ဖွဲ့ဝင်တွေကိုတရုတ်အစိုးရကမူဆယ်နေဆက်ကနေတဆင်ပြန်လည်ပြစ်ပို့ခဲ့တာတွေလည်းရှိပါတယ်။ကျွန်တော်အောင်သူပါခင်ဗျာ။